Russia ထံမှသဘာဝတန်းငွေသွင်းကုန်များအတွက်ရူဘယ်ငွေဖြည့်ပေးချေရန် Russia နိုင်ငံရဲ့တောင်းဆိုမှုကိုစီးပွားရေးအင်အားကြီးခွန်နိုင်ငံ G7 ကပေးချရန်သဘောတူညီခဲ့ကြတယ်လို့ဂျာမနီစွမ်းအင်ဝန်ကြီး Robert Habeck ကထုတ်ဖော်ပြောကြားခဲ့ပါတယ်။ဒါဟာလက်ရှိကန်ထရိုက်တွေကိုတိတိတသားချိုးဖောက်တာတစ်ဖက်သက်ချိုးဖောက်တာဖြစ်လာမယ်ဆိုက G7 ဝန်ကြီးတွေကလုံးဝသဘောတူညီခဲ့ကြပါတယ်လို့မတ်လ28ရက်နေ့မှာ Habeck ကသတင်းထုတ်များကိုပြောကြားခဲ့ပါတယ်။တောင်ဝင်ဘိုးကိုရူဘယ်ငွေဖြစ်ပေးချေခြင်းကိုလက်မခံနိုင်ဘူးလို့ဂျာမနီစွမ်းအင်ဝန်ကြီးကဖြေဆွတ်ပြောကြားခဲ့ပြီးလွန်ခဲ့တဲ့သတင်းပတ်ကရုရှားသမ္မတဗလာဒီမာပူတင်ထုတ်ပြန်ခဲ့တဲ့တောင်းဆိုချက်တယောက်တဲ့ကုမ္ပဏီများအနေနဲ့လိုက်နာခြင်းမပြုရန်နိုင်ငံများကတိုက်တွန်းသွားမယ်လို့ဆိုပါတယ်ရုရှားသဘာဝတံငွေများအတွက်မိတ်ဆွေမဟုတ်တဲ့နိုင်ငံများမှပေးချေမှုအလုံးကိုမတ်လ31ရက်မှစတင်ကပြောင်းလဲရန်လွန်ခဲ့တဲ့သတင်းပတ်တွင်ပူတင်ကရုရှားအစိုးရဗဟိုဘဏ်နဲ့ဂတ်စပရွန်ဘဏ်တို့ကိုညွှန်ကြားခဲ့ပါတယ်။ပူတင်ပြောကြားခဲ့တဲ့မိတ်ဆွေမဟုတ်တဲ့နိုင်ငံများစီးရင်မှပါဝင်တဲ့နိုင်ငံများမှယူကရိန်းပဋိပက္ခကိုတုတ်ပြန်ရာရုရှားဘန်နာယီစနစ်ကိုပြစ်မှတ်ထားခဲ့ကြတဲ့နိုင်ငံများနဲ့ရုရှားရဲ့ပြည်ပအရန်ငွေများကိုသိမ်းဆည်းခဲ့ကြတဲ့နိုင်ငံများပါဝင်ပါတယ်။သမ္မတဗလာဒီမာပူတင်ရဲ့တောင်းဆိုချက်ကိုပေးချခဲ့တဲ့နိုင်ငံများထံသဘာဝတန်ခွင့်တင်ပို့မှုရပ်ဆိုင်းမယ်လို့ရုရှားအစိုးရပြောရေးဆိုခွင့်ရှိသူဒီမီထရီဘက်စကော့ကပြောကြားခဲ့ပါတယ်။မလ23ရက်နေ့ကပြုလုပ်ခဲ့တဲ့အစိုးရဖွဲ့စည်းပွဲမှာသမ္မတဗလာဒီမာပူတင်ကမိတ်ဆွေမဟုတ်တဲ့နိုင်ငံများအနေနဲ့သဘာဝတန်ခွင့်ဝယ်ရမှာရုရှားငွေကြေးရူဘယ်ဖြစ်တာပေးချေရမယ်လို့ပြောကြားခဲ့ပါတယ်။ပေးချေမှုများပြုလုပ်ရမှာသဘောတူထားတဲ့ငွေကြေးအလုံးကိုရုရှားကဆွလုံးရန်စီစဉ်ထားတယ်လို့ပူတင်ကရှင်းလင်းပြောကြားခဲ့ပါတယ်။ဥရောပသမဂ္ဂနဲ့အမေရိကန်ပြည်ထောင်စုကိုကျွန်တော်တို့တင်ပို့တဲ့ကုန်စည်တွေကိုဒေါ်လာငွေ၊ယူရိုငွေတွေနဲ့ပေးချေနေတာမျိုးဟာအဓိပ္ပာယ်မရှိပါဘူးလို့ပူတင်ကပြောကြားခဲ့ပါတယ်။ရုရှားသဘာဝတံငွေများကိုဝယ်ရမှာရူဘယ်ငွေဖြစ်ပြောင်းလဲပေးချေရမယ်ဆိုတော့ပူတင်ရဲ့ညွှန်ကြားချက်ဟာရှုပ်ထွေးမှုဖြစ်စေတယ်လို့ဂျာမနီသဘာဝတံငွေလုပ်ငန်းအုပ်စုကထုတ်ပြန်ခဲ့ပါတယ်။အနောက်နိုင်ငံများဟာရုရှားကို၎င်းတို့ရဲ့ငွေကြေးစနစ်များမှဖိထုတ်ရန်စီမံဆောင်ရွက်ခဲ့ကြပါတယ်။ရုရှားဘဏ်ကြီးများဟာလည်းဆွစ်ငွေပေးချေမှုကုန်ရက်မှဖြတ်တောက်ခံရတာကြောင့်ရုရှားဟာယူရိုငွေ၊အမေရိကန်ဒေါ်လာတို့ဖြင့်ငွေပေးချေမှုများလုပ်ရမှာခက်ခဲသွားပါတယ်။ Austrian လုပ်ငန်းOMV ကရုရှားသဘာဝတံငွေဘိုးကိုယူရိုငွေဖြစ်တာဆက်လက်ပေးချေမယ်လို့ထုတ်ပြန်ခဲ့ပါတယ်။ contract ထဲမှာမပါဝင်တဲ့အချက်ဖြစ်နေရကြောင်းသဘာဝတံငွေဘိုးကိုယူရိုငွေဖြစ်တာဆက်လက်ပေးချေမယ်လို့ OMV ကပြောခြင်းဖြစ်ပါတယ်။ပူတင်ရဲ့ထုတ်ပြန်ချက်ကြောင့်တံငွေဈေးနှုန်းများထိုးတက်သွားတယ်လို့သိရပါတယ်။